နောက်ထပ်တစ်ခုကတော့ input device တွေဖြစ်ပါတယ် input device တွေဆိုတာက keyboard mouse trackpad drawing pad အစရှိတဲ့ user က data ထည့်ဖို့အသုံးပြုနိုင်တဲ့ device တွေကို input device လို့ခေါ်တာပဲဖြစ်ပါတယ်ဒီပစ္စည်းတွေဟာတစိမ့်မျိုးစုံအကြောင်းအသွေး quality မျိုးစုံဈေးမျိုးစုံနဲ့ရွေးချယ်စရာအများဆုံး computer ပစ္စည်းတွေဖြစ်ပါတယ်ရွေးချယ်စရာအများဆုံးပစ္စည်းတွေဖြစ်တော့လေသင်ဟာ creative ဖြစ်တဲ့ user တူဆိုရင်တော့အမျိုးအစားကောင်းတဲ့ပစ္စည်းတွေကိုဈေးကြီးကြီးနဲ့ဝယ်ယူသုံးစွဲသင့်ပါတယ်ဒီနေရာမှာဈေးနဲ့ quality ကိုအလွယ်အားဖြင့်ဓာတ်ရိုက်အချိုးချထားတာဖြစ်ပါတယ်ဘာကြောင့် quality ကောင်းတဲ့ပစ္စည်းတွေကိုသုံးသင့်တယ်လဲဆိုရင်ဒီ input device တွေဟာ RAM CPU GPU နဲ့ storage device တွေကဲ့သို့ casing ထဲမှာနေတာမျိုးမဟုတ်ဘဲ user ကိုယ်တိုင်အမှန်တကယ်လက်နဲ့ကင်တွယ်ထိတွေ့ရတာဖြစ်တာကြောင့် specs မြင့်တဲ့ computer တစ်စုံကိုဆင်ထားပြီးဆိုရင်ဈေးချိုတဲ့ input device တွေဟာ user ကို luxury feeling ပေးစွမ်းမှာမဟုတ်လို့ပဲဖြစ်ပါတယ်အရေးအတွက်အမျိုးအစားများပြားတာကြောင့် quality အကောင်းဆုံး input device brand တွေကိုညွှန်းဆိုဖို့ရမှာဖြစ်နိုင်မယ်ကျွန်တော်အကြိုက်နဲ့ရွေးချယ်ရရင်တော့ keyboard ဆိုရင် Keychron brand ဟာအလွန်ကောင်းတဲ့ brand တစ်ခုဖြစ်ပြီး mouse ဆိုရင်တော့ Logitech ရဲ့ MX Master 3 ဟာ high end mouse တစ်လုံးဖြစ်ပါတယ်သင်အနေနဲ့ရွေးချယ်မှုလုပ်မယ်ဆိုရင်တော့ကိုသုံးမဲ့အလုပ်အကင်ပုံစံ budget အတိုင်းအတာအယောင်ကင်တွယ်ခြင်းတဲ့ design အစရှိတဲ့အချက်တွေပေါ်မူတည်ပြီးရွေးချယ်ဖို့အကြံပေးပါတယ်နောက်ထပ်တစ်ခုကတော့ monitor printer speaker အစရှိတဲ့ output device တွေပဲဖြစ်ပါတယ်ဒီ device တွေဟာလည်း input device တွေလောက် user အမြဲကင်တွယ်နေရတဲ့ device တွေမဟုတ်ပေမဲ့ input device တွေနည်းတူ quality ဈေးနှုန်းပုံစံအယောင်အသွေးစုံလင်စွာရှိကြတဲ့ device တွေဖြစ်ပြီးကိုအသုံးပြုမဲ့အလုပ်နဲ့ကိုက်ညီစွာ price to performance ကိုချိန်ညှိပြီးရွေးချယ်ရမှာပဲဖြစ်ပါတယ် printer အပြင် scanner external hard disk external SSD memory stick တို့ဟာလည်း peripheral device တွေလို့ခေါ်တဲ့ computer မှာတွဲဖက်ပြီးအသုံးပြုရတဲ့ပစ္စည်းတွေဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ audio interface ဖြစ်ပါတယ်အလွယ်အားဖြင့်ပြောရရင် motherboard မှာမြင်တွေ့ရတဲ့ mic တို့ audio out သို့မဟုတ် headphone တို့တပ်ဆင်ရတဲ့နေရာဟာ built-in ပါလာပြီးသား audio interface ဖြစ်ပါတယ် audio interface ဟာလည်း GPU နည်းတူ motherboard မှာ built-in ပါလာပြီးသား quality ဟာပုံမှန်အသုံးပြုမှုအတွက်လုံလောက်ပြီးသားဖြစ်တယ်လို့ professional audio production တွေလုပ်မယ်ဆိုရင်တော့ professional audio interface တွေကိုဝယ်ယူအသုံးပြုရမှာပဲဖြစ်ပါတယ်ဒီ audio interface တွေဟာလည်းဈေးမျိုးစုံ quality မျိုးစုံစွမ်းဆောင်ရည်မျိုးစုံရှိတာဖြစ်ပြီးအကောင်းဆုံးဆိုတာကိုညွှန်းဆိုဖို့ရမဖြစ်နိုင်ပဲကိုအသုံးပြုခြင်းတဲ့ပုံစံသုံးမဲ့ငွေကြေးတွေကိုချိန်ဆကဝယ်ယူအသုံးပြုရမယ်ဆိုတဲ့အကြောင်းကိုအကြံပြုပါတယ်နောက်ထပ်တစ်ခုကတော့ NIC လို့ခေါ်တဲ့ network interface card ဖြစ်ပါတယ်ဒီဟာကတော့အားလုံးနီးပါးသောဒီဘက်ခေတ် motherboard တွေမှာအသင့်ပါလာပြီးသားဖြစ်ပြီးအရက်စကားနဲ့ဆိုရင် network ကြိုးတက်ဆင်အသုံးပြုရတဲ့ port ဖြစ်ပါတယ်အဲ့ဒီ port ကို Ethernet port လို့မှတ်ရမှာဖြစ်ပြီးအသုံးကတော့ network connection အတွက်ဖြစ်ပါတယ်ဒီ port မှာတက်ဆင်ထားတဲ့ခေါင်းကိုတော့ RJ45 connector လို့ခေါ်ပြီး network ကြိုးထိပ်မှာတွေ့ရတဲ့ခေါင်းလေးကိုလူတိုင်းမှတ်မိကြမှာပါ network ကြိုးအတွင်းမှာကြိုးအသေးလေး6ချောင်းပါဝင်ပြီးအိမ်မှာရှိတဲ့ internet router နဲ့ကိုယ့် PC ကိုချိတ်ဆက်ခြင်းနဲ့ဆိုရင်ကိုယ်တိုင်ဖန်တီးပြီးအသုံးပြုလို့ရပါတယ် network ကြိုးတစ်ချောင်းညှပ်ဖို့အတွက် network ကြိုး RJ45 connector 2ခု network cable cutter တစ်ခုရှိရင်ရပါပြီလုံနည်းအသေးစိတ်ကိုတော့နောက်ဗီဒီယိုများမှာဖော်ပြပါဦးမယ် NIC ဟာ wireless version လည်းရှိပြီးသူ့ကိုတော့ wireless network interface controller လို့ခေါ်ပါတယ်ညာသောအားဖြင့် desktop computer တွေမှာ wireless function မပါတဲ့အတွက်သူ့ကိုအသုံးများပါတယ်နောက်ထပ်တစ်ခုကတော့ cooling system ဖြစ်ပါတယ်ညာသောအားဖြင့် cooling system တွေဟာ casing အတွင်းပိုင်း airflow RAM GPU နဲ့ CPU အတွက်စဉ်းစားကြရတာဖြစ်ပါတယ် RAM နဲ့ GPU တို့အတွက် cooling system တွေဟာသူတို့နဲ့အတူပါလာပြီးသားဖြစ်ပါတယ်ဥပမာ gaming အတွက်အသုံးပြုတဲ့ RAM တွေအပေါ်မှာ heat sink တွေတွဲပါလာတာကိုမြင်တွေ့ရတာမျိုးပါ GPU အတွက်ကတော့သူ့အပေါ်မှာ heat sink နဲ့တွဲလျက်ကြီးမားတဲ့ fan တွေကိုအသုံးပြုပြီး cooling system တိစောက်ထားပါတယ် casing အတွင်းပိုင်း airflow အတွက်ကတော့ fan တွေတိကျဝယ်ထားရတာဖြစ်ပါတယ်ဒီနေရာမှာအရေးအကြီးဆုံးကတော့ CPU အတွက် cooling system ဖြစ်ပြီးမဖြစ်မနေလှုပ်ဆောင်ရမယ့်အချက်လည်းဖြစ်ပါတယ် CPU ဟာ computer တစ်ခုလုံးမှာအပူဆုံးနေရာဆိုရင်လည်းမမှားပါဘူးကျွန်တော်သိတဲ့လောက် CPU အတွက် cooling system ထဲမှာ water cooling system နဲ့ air cooling system ရလို့ရှိပါတယ် water cooling system ကတော့နောက်ပိုင်းပေါ်တဲ့နည်းစနစ်ဖြစ်ပြီး air cooling system ကတော့ရခင်ကတည်းကနေအခုထိအသုံးများတဲ့ system တစ်ခုဖြစ်ပါတယ်သူ့ရဲ့လှုပ်ဆောင်ပုံကတော့ CPU ရဲ့ကြောပေါ်မှာ thermal paste ကို
လိုသလောက်တုတ်လင်းပြီးအဲ့ဒီအပေါ်မှာ heat sink ကိုတင်က heat sink အပေါ်မှာမှ fan ကိုတက်ဆင်ခြင်းဖြစ်ပါတယ်။ thermal paste ကိုသုံးရခြင်းအကြောင်းကတော့ CPU ကနေတဆင့် heat sink စီကိုကောင်းစွာအပူစီးကူးစေဖို့ဖြစ်ပါတယ်။အဲ့ဒီအပူတွေဟာ heat sink ရဲ့ဒီဇိုင်းအပေါ်မူတည်ကပြန့်ထွက်သွားပြီးဒါကို fan နဲ့တဆင့်ပြန်လည်ဆုပ်ထုတ်ခြင်းဖြစ်တယ်လို့မှတ်သားထားပါတယ်။သူ့မှာလည်း brand မျိုးစုံရှိတဲ့အနက် Cooler Master ဟာထိပ်တန်း brand တစ်ခုဖြစ်ရှိနေတာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့ BIOS လို့ခေါ်ပြီးသူကတော့ motherboard နဲ့အတူတွဲပါလာတဲ့ system တစ်ခုဖြစ်ပါတယ်။ BIOS ရဲ့အရှေ့ကောက်ကတော့ Basic Input Output System ကိုခေါ်တာပါ။သူ့ကိုနောက်တစ်မျိုးအနေနဲ့ UEFI လို့လည်းခေါ်ပြီးအရှေ့ကတော့ Unified Extensible Firmware Interface ဖြစ်ပါတယ်။အပေါ်မှာပြောခဲ့သလိုပဲသူဟာ motherboard နဲ့အတူတကွပါလာတဲ့ system တစ်ခုဖြစ်ပြီး computer boot တက်နေစဉ်အတွင်းမှာတက်ဆင်ထားတဲ့ input output hardware တွေ ready ဖြစ်မဖြစ်စစ်ဆေးတဲ့စနစ်တစ်ခုဖြစ်တယ်လို့အလွယ်တကူမှတ်သားလို့ရပါတယ်။နောက်ထပ်တစ်ခုကတော့ OS လို့ခေါ်တဲ့ operating system များဖြစ်ပါတယ်။ operating system ဆိုတာအခြားမဟုတ်ဘဲတင်သိပြီးသားဖြစ်တဲ့ Microsoft Windows, Mac OS, Linux ရဲ့ Ubuntu အစရှိတဲ့အရာတွေပဲဖြစ်ပါတယ်။ computer တစ်လုံးကိုအစအဆုံးမှန်ကန်စွာတက်ဆင်ပြီးတဲ့အချိန်မှာအသုံးပြုမဲ့ OS ကို install လုပ်ပြီးမှအသက်ရှိတဲ့ computer တစ်လုံးကိုရရှိမှာပဲဖြစ်ပါတယ်။ဒါကြောင့် operating system တွေဟာ computer တစ်လုံးရဲ့မရှိမဖြစ်အဓိကအစိတ်အပိုင်းတစ်ခုလို့ဆိုရမှာပဲဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့ application ခေါ် software ခေါ် program တွေပဲဖြစ်ပါတယ်။ application ဆိုတာက user level အခေါ်အဝေါ်ဖြစ်ပြီး software ဆိုတာကရခင်အခေါ်အဝေါ်ဖြစ်က program ဆိုတာကတော့ technical အတိုင်းဝိုင်းဘက်ကအခေါ်အဝေါ်ဖြစ်တယ်လို့ယူဆပါတယ်။တကယ်တမ်းမှာ computer ဖြစ်ဖြစ် ဖုန်းဖြစ်ဖြစ်ဒီ device တွေကိုအသုံးပြုရဆိုတာသူတို့မှာထည့်သွင်းထားတဲ့ app တွေကိုအသုံးပြုခြင်းသာဖြစ်ပါတယ်။ဥပမာ computer နဲ့စာစီစာရေးလုပ်တယ်ဆိုတာ Microsoft Word ကဲ့သို့သော application ကိုအသုံးပြုနေခြင်းသာဖြစ်ပါတယ်။ဒါကြောင့်လေ application များဟာ computer ရဲ့မရှိမဖြစ်တဲ့အစိတ်အပိုင်းတွေမှာပါဝင်နေရခြင်းဖြစ်ပါတယ်။အခုမျှဝေခဲ့တာကတော့ computer တစ်လုံးကိုဘယ်လို component အနေနဲ့တည်ဆောက်ထားသလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်။အဆုံးထိကြည့်ရှုနားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ဒီလိုဗဟုသုတဗီဒီယိုလေးတွေကိုဆက်လက်ကြည့်ရှုခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားဖို့မမေ့ပါနဲ့နော်။